အားလုံးမြေကြီးလာပြည့်ပြစ်ပြည့်မရှိတော့ဘူးဘောပေါ်တယ်နော်ဒီ forestation ကဘလော့ဖူးလဲနော်ဒါလေအားလုံးရဲ့တရားခံရတော့ကျွန်တော်တို့ရေးပြောရတယ်ပြတော်ပြတည်မှုမြန်မာနိုင်ငံတမိုင်းမှာအစိုးရဆုံးဖြစ်ပေါ်ခဲ့တဲ့ရေကြီးရေရှမ်းမှုတွေကြောင့်တနိုင်ငံလုံးအတိုင်းအတာနဲ့ရေဘေးဒုက္ခရောက်သူ15သိန်းနီးပါးရှိပြီးတေဆုံးသူ100ကျော်ခဲ့ပါတယ်ဒီလိုပျက်စီးဆုံးရှုံးမှုတွေဆိုးဆိုးရွားရွားဖြစ်ပေါ်ခဲ့ရတာဟာအစိုးရရဲ့ကြိုတင်ကာကွယ်မှုအပိုင်းမှာအင်မတန်အားနည်းလွန်းလာလဲပါသလိုရာသီဥတုအသိပညာချို့တက်မှုတွေနဲ့လည်းရရိုက်ပတ်သက်နေတာပါနောက်ထပ်အရေးကြီးဆုံးကတော့မြန်မာနိုင်ငံရေဘေးအန္တရာယ်ခံစားခဲ့ရတဲ့နောက်ခံအကြောင်းတရားတွေပဲဖြစ်ပါတယ်2015ခုနှစ်ဟာပူပြင်းတဲ့အယ်နီညိုနှစ်တစ်နှစ်ဖြစ်ပြီးအခုလိုမိုးကောင်းရမယ့်ကာလမဟုတ်ပါဘူး။ဒါပေမဲ့ဇူလိုင်လထဲမှာဖြစ်ပေါ်ခဲ့တဲ့ကိုမန်ဆိုက်ကလုန်းမုန်တိုင်းကြောင့်မုတ်တုံမိုးတွေများခဲ့ရာကနောက်ဆက်တွဲဖြစ်ပေါ်လာတဲ့ရေကြီးမှုတွေရဲ့အဓိကတရားခံဘယ်သူလဲဆိုတာကိုမိုးစလပညာရှင်ဒေါက်တာထွန်းလွင်ကအခုလိုပြောပါတယ်။မိုးကြီးကြတာမများတဲ့ရေကြီးရဖြစ်နေတယ်ကြီး။ကြီးကြီးရဲ့အောက်ခြေရာမှာဖြစ်ပေါ်နေပြောင်းပေါ်ဆက်ဒီမန်ဒီပိုဇီရှင်းကော်ရီ။နော်နိုးဒီပိုလား။ဒါပေမဲ့ညိုနေတယ်ကလားမြေကမာရလားမြေကမာလေးကိုစီးဝင်လာတဲ့ရေကြီးမှာပါလာတယ်။ဘာဖြစ်လို့ပါလာ?မြေစီးတော်တွေပြည့်တယ်။ဘာလို့မြေစီးတော်ပြည့်တယ်?ပြည့်ပြည့်မရှိတော့ဘူး။အဘောပေါ်တယ်နော်။ deforestation ကဘလော့ဖူးလဲနော်။ဒါလေအားလုံးရဲ့တရားခံရတော့ကျွန်တော်တို့ရေးပြောရတယ်ပြတော်ပြတည်မှုပါ။မွန်ပြည်နယ်တနင်္သာရီတိုင်းနဲ့ကယားပြည်နယ်အချို့ကလွဲလို့ကြံဒေသတွေအားလုံးရေဘေးဒဏ်ခံစားခဲ့ရတာဖြစ်ပြီးအစိုးရဆုံးဒေသတွေကတော့အေရရီတိုင်းစကိုင်းမကွေးနယ်ရခိုင်ပြည်နယ်တွေပဲဖြစ်ပါတယ်။တမိုင်းမှာအစိုးရဆုံးဖြစ်ပွားခဲ့တဲ့ဒီရေကြီးမှုမှာထူးခြားချက်အနေနဲ့မြန်မာနိုင်ငံအလဲပိုင်းဒေသတွေဖြစ်တဲ့မန္တလေးတိုင်းမြောက်ပိုင်းစကိုင်းတိုင်းအောက်ပိုင်းရှမ်းပြည်မြောက်ပိုင်းတွေမှာပုံမှန်ထက်၄ဆ၅ဆပိုပြီးမိုးများခဲ့တယ်လို့မြစ်ကြောင်းတစ်လျှောက်မှာရှိတဲ့မြို့တွေသာမကကုန်းတွင်ပိုင်းမြို့တွေမှာပါရေကြီးခဲ့တာပါ။တချို့ဒေသတွေမှာမိုးမများပဲနဲ့ရေကြီးခဲ့တယ်လို့ရေကြချိန်မှာလည်းရင်ကောင်းလောက်ထိအောင်နှုံးတွေနဲ့အမိုက်တွေကျန်ခဲ့တာဟာပုံမှန်ရေကြီးမှုတွေနဲ့မတူတဲ့အချက်တွေလည်းဖြစ်ပါတယ်။တတော်ပြုံးတိမှုရဲ့အရင်းခံအကြောင်းတရားပေါ်မှာအခြေတည်ဖြစ်ပေါ်လာတဲ့ရေကြီးမှုဒဏ်တွေကြောင့်ရေဘေးသင့်ပြည်သူတွေဟာနောက်နှစ်လကြာရင်တောင်ပြန်လည်နလန်ထူနိုင်ဖို့မလွယ်သေးပါဘူး။လုပ်ငန်းဝင်ဝင်ပြီးပုံမှန်လည်ပတ်နိုင်ဖို့ကတော့တော်တော်လေးအရှိန်ယူရအောင်ပါ။ဒေသခံတယောက်ကပြောတယ်ရေရတော့ပြန်ကြပါဘူးကြီး။ပြန်လည်ရမှာမဟုတ်သေးဘူး။စင်နာကြီးရေသာကြတော့လားရေတဲ့ပါလာတဲ့လုံးနေတာဒီတဲ့ဒီကြနေနေဒါလေးကိုတော်တော်ရှင်းယူအောင်နေကြာနောက်နလာကြရင်တော့နလာထူနိုင်မှာမဟုတ်ပါဘူးအလုတ်ပြန်လုတ်နိုင်ဖို့တော်တော်အရှိန်ယူအောင်နဲ့စိတ်ကောင်းကြပါဒါဒီနေ့ကျွန်တော်တတိပြုပြီးတဲ့ထူးကြတော့ impact နော်ဒါ impact နဲ့ကျွန်တော်ပြောချင်ပါတယ်